Kalau dalam roti nanya apa, ini dia lagi ini beranak nak apa? Kalau rumahnya ini sendiri, sudah anda mau tidak jauh saja nih pasti tidak lah. Yang dia nengai pisah dia tak boleh kurang jauh ya. Jauh apa dia dulu? Ini dia soalnya pegang ini tidak lah. Akhirnya ini karena mah log ada mah besok kita ada dahulu. คิดแต่นี้เนี่ยคิดแต่นี้เนี่ยเข้าบ้านกูนี่แบบเป็นเฟ้ยยาวมาบ้าเป็นเนี่ยจ้ะญาติพี่ตะลามีอีสอนจ้ะพี่ตะลามมาดีเนี่ยของแกแค่เลยสุราชาวพญาเนี่ยชาวชาเนี่ยจะปาพี่ญาติเนี่ยอีพี่ใช่ป่ะเนี่ยญาติพี่เอามาชาวชาเนี่ยนะก็เดี๋ยวอีกทีน่ะตามีเนี่ยปฏิบัติกันเนี่ยได้ไม่ดีดีต่างก็สุดเลยดีนะเราเนี่ยอยู่ที่ละดีนะเนี่ยพวกกูจริงๆชาวพญาติพี่เอาอยู่ญาติเนี่ยพอจ้าละมึงก็เลยญาติพี่นะเราเนี่ยไม่
ยู่ดีละเราได้ชิมอยู่ทานได้ทุกอย่างเลยน้องจะมาดีละจะมาดีเนี่ยเจ็ดที่ค่ะแม้แต่เชื่อว่าเจ็ดก็เจ็ดอย่างจะทานได้ทุกราวก็ต้องขอหลุดพยายามหลุดป้องสู้หลุดจะยากเราเชื่อว่าพยายามที่จะมีชีวิตไปเลยอันนี้ป้องสู้เรียนมาผู้เชี่ยวเลยก็อาลุปีดูดีอ๋ออาลุปีดีอ๋อเชื่อว่าเราดูดียิ่งชาลุปีอ๋อพอเนี่ยคนที่ได้ดีเนี่ยด้วยเชื่อว่าเนี่ยดีอาลุปีกูจะมีส่วนสำคัญอย่างนี้แต่ส่วนเนี่ยก็အမှန်တော့လေးပြောမယ်ဆိုရင်အခုဆိုတာကဘာသာရပေါ့ဗျာဖိဖိသာသဘောနဲ့နိုင်ပြောတဲ့လူတို့ရောပါရဖဲ့လို့ကြပါဗျာမိမိစံတဲ့ဘက်ကနေဒီကလာကဘာကြီးမှာကုလသမဂ္ဂမြန်မာလို့ဖွဲ့ပြီးရဲ့အင်းမှုချုပ်ကြီးနဲ့ဆက်ဆက်ပြီးဒါပဲအဲ့ဝင်ပြီးတဲ့ကလာကဘာကြီးကိုကင်ထုတ်နိုင်တဲ့ဖွဲ့ကြီးပြန်နေပြောမိမျိုးနိုင်ငံလေးကြီးကြိုက်နေတာမျိုးဒါတော့ဗျာညာမရှိဘူးဇွမ်းကြီးကြီးတာဝန်စောင့်ရှောက်ပြောဆိုကြတာဆရာတော်ဗျာတို့ဆောင်ရွက်နေတာကိုဆရာတော်ဗျာကြောင့်ကြားပြီးတော့ကြည့်ရတဲ့အတွက်တော်ရဝမ်းလည်းဝမ်းကြောက်ပါပါလေ။လောကီယာနဲ့လူအပ်ချက်ကိုဖြည့်ပြီးရောက်တဲ့အတွက်လောကီယာနဲ့ဖြာပြီးတော့စိတ်ထဲမှာဟောဖြစ်ပါလေဗျာ။ဂုံယူရပါလေဗျာ။သို့တော့အချို့ကြောင့်မျိုးတွေမှာဖြာပြီးတော့ဒီတန်ခေါ်ဆိုတဲ့အစုပေါင်းပြုတဲ့ပုဂ္ဂိုလ်ကြီးဟာတဲ့အာနိဒီတန်ခေါ်ဒီတန်ခေါ်ကြီးကတန်ခါနဲ့ညီညွတ်မယ်တဲ့တမကတန်ပြီးပြေသားဒီတမကဟောချိန်ချိန်တမကတန်ခါကလည်းညံ့ကလေးသားကြီးဆိုတဲ့ဖြာပြီးတော့ဒီအဒီနာထုံးလုံးနိုင်မယ်ဆိုရင်အားလုံးညီညွတ်ကြဖို့လိုပါ။မညီညွတ်ရတာဖြစ်ပေါ်နေတဲ့အတွက်ဒါပြီးတော့လို့ပါ။မညီညွတ်တယ်ဆိုတာဆရာတော်ပြောတော့အယောင်သွေးရှိခြင်းနိုင်ငံရေးရာလေးနဲ့ဖြည့်သွားရင်နားလည်လို့မဟုတ်ပါဘူး။အယောင်သွေးဆိုတာကငါးကြည့်တယ်၊သူကကြည့်တယ်၊သူကစိတ်နဲ့ငါးဝါ။အဲအဲ့ဒါအဲ့ဒါအားတွေညာပါ။အဲနိုင်ငံရေးနိုင်ငံရေးဆိုတာပုဂ္ဂိုလ်ရေးနိုင်ငံရေးမလုပ်နဲ့၊ပါတီနိုင်ငံရေးမလုပ်ပါဘူး။အမျိုးသားနိုင်ငံရေးဆိုတာအားလုံးကြည့်။တမျိုးလုံးတမျိုးကဘာသာရောအာဏာရောအားလုံးပဲသမ္မာမှုသာသာမှုဝိညာဉ်ကျင့်ဖို့ဆိုတဲ့နိုင်ငံကြီးကလို့တော့ပါပဲ။ဒါနိုင်ငံရဲ့အခြေ၊တိုင်းပြည်ရဲ့အခြေ၊ဘာသာတရားရဲ့အခြေဆိုရတဲ့မူကြီးကအားလုံးချင်းချားပါလေ။ဒါတဲ့ပုဂ္ဂိုလ်ကြီးဆိုတာကပုဂ္ဂိုလ်ကြီးကသိခွင့်ကျင့်ပါ။အဲခဏခဏဆိုတဲ့ကျင့်ပါ။အကောင်ကမြို့သားနိုင်ငံရေးဆိုတာဘာမှမရှိဘူး။အဲ့ဘယ်တိုင်းမှမရောဘယ်ရောက်သေးမှမရှိဘူးနဲ့ဇာတော်ကဆောင်ရွက်နေတာ။သို့တော့ရောက်သေးမရှိတော့လေပြည်လုံးနိုင်ငံကကိုလိုတဲ့ဘက်ကိုကိုဆွဲပြီးတော့ကိုလိုတဲ့ကိုသုံးချတတ်တယ်မြန်မာစကားကြောက်ရွံ့ပေါ့။ဘာနဲ့မကြည့်။အဲအဲ့လိုတွေဖွဲ့ကြည့်ရအဲ့ဒါကြောက်ရွံ့ပေါ့မှာ။အသုံးချတာမို့ရှိတဲ့ပုဂ္ဂိုလ်ဖြည့်ရတဲ့ပုဂ္ဂိုလ်ဓမ္မပြည့်တဲ့အတွက်သုံးချနေတာ။အသုံးချကြတော့ဒီကြတော့သုံးချမခံဘူး။မိမိလားမိမိရှောက်။အသုံးချမခံတော့ဒီပုဂ္ဂိုလ်ကြီးကဒီပုဂ္ဂိုလ်ဘာလုပ်လာလဲ။ညာလက်ပဲ။အဲ့တော့ဆရာတော်ကအဆက်ပြီးတော့သောက်ချောက်ပြီးတော့ရှောက်လမ်းပါဗျာ။ဗတိပညာဝရိယနဲ့ဒါဖြားပြီးတော့ဆင်းရဲပြီးတော့အလုံးရဲ့ကိုယ်စားပျောက်သားပြပြီမလို့လို့ကတော့မရပါဘူးခင်မလို့လို့ကတော့ဒီပြည့်တော့ဆိုခွန်ရပြောတဲ့ပါတီနိုင်ငံရေးလည်းမဟုတ်ဘူးမြို့သားနိုင်ငံကြီးဘာသာတရားတွေအတွက်ဆံလို့ပြတာနိုင်ငံရေးအရေးဆိုတဲ့အရေးတဲ့ဘာသာတရားရဲ့အရေးကနိုင်ငံနဲ့ဆက်ဆံပြီးတော့မလို့မှကင်းလို့မရပါဘူးခင်ကျေလို့ပြရတဲ့အတွက်ဆရာတော်ပြီးတော့များဆရာတော်ကြီးများပြီးတော့ဆောင်းတဲ့ဘက်ကဆောင်းရနေတာမျိုးတွေပြေလို့ပါဗျာနားလည်းမပေးပါဘူးဆောင်းတော့ဖြည့်ဖြည့်ပြီးလျှောက်ထားလျှောက်ထားလိုက်တဲ့ဆရာတော်ပြဆောင်းသားနေတဲ့လမ်းဟာဆရာရဲ့အစ်ဝိကူလာဘုရားနေ့ဆရာတော်ရဲ့နိုင်ငံကြီးပုဂ္ဂိုလ်ရေးလည်းမဟုတ်ဘူးအလုံးစုံနိုင်ငံလုံးရဲ့အခြေဖြစ်တယ်အတဏ္ဍာလုံးရဲ့အခြေဖြစ်တဲ့အတွက်ပြားပြီးတော့များနေလည်းကနေပြီးတော့ဆက်လက်ပြီးဆရာတော်ဗျာဒါတော့တော့ဒီလျှောက်ထားပြီးတော့ဆောင်းရောက်ပြီးဆောင်းပေးအောင်ပါဌာနပြုပါလေမင်းနဲ့ပြောမယ်ဆိုရင်တန်းပြော်လဲဆရာတော်ကတမဲလို့ပြောတော့ကျင်။ဘာလို့ပြောလဲကိုကြီးကိုလည်းခံချက်ကတိုင်း။အဲ့တော့ကျွန်တော်ပြောဆက်တက်ပြီးတော့စောင်းစောင်းစောင်းနှမ်းမှုတွေပြားပြီးတော့အင်္ဂနာလေးအားလုံးရဲ့ကိုယ်စားပြားပြီးတော့ပြောင်းသားရင်းပြားပြီးတော့ဖြစ်ဖြစ်ပြောင်းသားလို့ဟိုညီညာကြီးဒီကုန်းချုပ်ပါလေဗျာ။